ွေးပြားခြားနားခြင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြည့်ပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါတို့ဒါနေတို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffeeရိုက်တာ2ပိုင်စုံရိုက်ကူးထားတဲ့သတင်းအိမ်ရုပ်ရှင်ဇာတ်ကားသတင်းစာရှင်းလင်းပွဲကဇူလိုင်လ16ရက်နေ့ကဂျန်ရှင်စီးတီးမှာပြုလုပ်ခဲ့ပြီးဘောလုံးအလုံး4000လွတ်ချတဲ့အစီအစဉ်လည်းပါဝင်ခဲ့ပါတယ်ဇက်ကားကိုလာမယ့်ဩဂတ်လ1ရက်နေ့မှာစတင်ပြသတော့မှာဖြစ်ပြီးပြောဆောင်လွေမိုးကတော့ဒီဇက်ကားဟာပေါ့မဲ့ဇက်ကားဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ကြီးတဲ့ချိန်မှာလည်းကျွန်တော်တို့နိုင်ငံသားတွေလည်းပါတယ်ပြီးတော့နောက်ပြီးတော့ဟိုမိသားစုလည်းပါတယ်ပြီးတော့နောက်ပြီးတော့တကယ်ရုပ်ရှင်ကျောင်းကျင်တဲ့ပညာရှင်တွေလည်းပါတယ်။တော့ကြည့်ပြီးတော့ပါကြည့်ပြီးတော့အခါကျတော့ဒါဟိုကျွန်တော်တို့ကကိုကားမလို့ကိုပြောတာမဟုတ်ဘူးလေ။ကျွန်တော်အရင်ကုန်ယူပါတယ်ဒီကားလေးဟုတ်တယ်ပေါ့။ကြည့်လိုက်ပါ။ကျွန်တော်စိတ်ထဲမှာလည်းဖီလင်းနဲ့အရင်ကခံစားနေရပါဘူး။ဒါတကယ်အောင်မြင်မဲ့ကားတစ်ကားဆိုတာခံစားနေရပါသတင်းအိမ်ဇက်ကားထဲမှာတရုတ်ဆောင်တွေဖြစ်လွေမိုထရိန်ဒရာဘူဖူဖွေလင်းစာနေသောမြန်နိုအီကုကူးစင်အောင်ချာလီရှင်းတင်ထူဂျူကာနဲ့အာကိုရာစတဲ့အမှုပညာရှင်တွေပါဝင်ထားပါတယ်ဖူဖွေကလည်းရိုက်ကူးရဲ့အတွေ့အကြုံနဲ့ပတ်သက်လို့အခုလိုပြောပြခဲ့ပါတယ်ကျွန်တော်ပြင်ဆင်မှုကဒီ pre production ကာလရှိရယ်ပေါ့နော်ဒီအရင်တော့ကဖွေရုပ်ချရှင်ကားတွေမှာရဟဆယ်တော့အရင်လုပ်ခုတယ်ဒါပေမဲ့ဖွေတယောက်ထဲလောက်ရတာများတယ်အခုကြတော့ဒီကားမှာက rehearsal ကာလမှာဒီတကားလုံးမှာပါတဲ့တရုတ်ဆောင်တွေအကုန်လုံးကလာပြီးကြတယ်လာပြီးကြပြီးတော့အလိုမျိုးအကုန်လုံး team work ကောင်းကောင်းနဲ့ဟိုအပေးယူအမြင်များနဲ့ဟိုခွဲမဝင်ငယ်နဲ့အပြင်းကျင်းပါဆိုလို့ပေါ့နော်အဲ့ဒီလိုလုပ်တဲ့အတွက်ခုတို့တကယ်ရိုက်တဲ့ဆင်မှာအကုန်လုံးချောမွေအဆင်ပြေနဲ့အချိန်မီပဲပြီးသွားခဲ့ပါတယ် August 10ရက်နေ့ရုံတင်ပြီးလို့ရှိရင်ခွေတရားရထားတဲ့ဓာတ်ပုံတွေတင်ပေးမယ်anyhow in there ဖွေနေရအလိုမြောက်ဖိုက်ပြီးတော့ချော်ရီလဲကြအလိုပြုတ်ကြကြအဲ့ဒါတွေကတော့ main ကလေးချင်းချင်းကြတော့ဟိုတော်သေးရပေါ့နော်ဟိုဥလင်မုန်းနဲ့ fighting ခံကြတော့ဘလာချင်းသိမ့်မပြတော့ဟိုသူဥလင်မွားလို့မှုဝင်အောင်ဆိုပြီးနရင်တကယ်အုပ်ချပလိုက်တာကွာအရင်ကလန့်သွားပြီးတော့တကယ်လဲကြောက်ပြီးတော့ငိုသွားတာပေါ့နော်အဲ့လိုလေးတော့မတရားရှိပါတယ်ဟုတ်လူငယ် director 2ပိုင်စုံဟာညစကားနဲ့အတူပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့ပြီးသတင်းအိမ်ကတော့သူ့ရဲ့ဒုတိယမြောက်ရုပ်ရှင်ဇာတ်ကားကြီးပဲဖြစ်ပါတယ်